မောင်းဆုံးနေလဲပေါ့နော်အခုဒီနိုင်ငံရေးလှုပ်ဖို့ဆုံးဖြတ်လိုက်တဲ့ဘာကြောင့်ဆုံးဖြတ်လိုက်တာလဲပေါ့ဘာကြောင့်နိုင်ငံရေးလောကထဲဝင်လာလဲအဲ့ဒါလေးသိပြသေးတယ်โอ้ဒီနိုင်ငံရေးလောကထဲဝင်ရောက်ဖို့ဆိုကျွန်တော်လည်းတော်တော်စဉ်းစားခဲ့ရပါတယ်။ဟောဆိုနိုင်ငံရေးအတွေ့အကြုံလည်းကျွန်တော်မှမရှိခဲ့ဘူး။မရှိခဲ့ဘူးဆိုတော့ဟိုနိုင်ငံရေးကိုလှုပ်ဖို့ပါကြောင်းစိတ်ဝင်စားရလဲဆိုတော့ဟိုအရင်အစိုးရလည်းကျွန်တော်တို့မိခဲ့တယ်။ကျန်းခံရေးဟိုစစ်အစိုးရဆိုလည်းကျွန်တော်တို့မိခဲ့တယ်။အဲတပါတီစနစ်ဆိုလည်းကျွန်တော်တို့မိခဲ့တယ်။ပြီးတော့အခုဒီမိုကရေစီစနစ်အစိုးရဆိုလည်းဟိုအစိုးရနှစ်ရက်လုံးကိုကျွန်တော်မိခဲ့ပါတယ်။မိခဲ့တဲ့အချိန်မှာအစိုးရနဲ့ရဲ့လုံးဝဟိုသူတို့ရဲ့လွတ်ပုံ၊ဂိုင်ပုံလေးတွေကဟိုအားနည်းချက်တွေပြည်သူတွေပေါ်မှာအားနည်းချက်ရှိတယ်ဆိုရင်လို့ပြီးတော့ကိုယ်ကိုယ်တိုင်လည်းဟိုဒီနိုင်ငံရေးကိုနည်းနည်းစိတ်ဝင်စားတာလို့ကျွန်တော်တို့ဒီနိုင်ငံရေးလောကထဲဝင်ဖို့ဟိုဝင်ရောက်လာခြင်းဖြစ်ပါတယ်ဟုတ်ဟုတ်ပြီဒီနိုင်ငံရေးလောကထဲဝင်လာပြီပေါ့နော်ဝင်လာပြီဆိုတော့ဒီနိုင်ငံရေးမှာဆိုရင်လည်းဒါပါတီတွေကအများကြီးရှိတယ်နော်အင်အားကြီးပါတီတွေလည်းရှိတယ်အဲ့ဒီတွေကမှဒီ PPP ပေါ့နော်ပြည်သူ့ရှေ့ဆောင်ပါတီကိုအဖြစ်တို့ရွေးချယ်လိုက်တာလည်းအဲ့ဒါလေးတွေတည်ပြရတယ်ပြည်သူ့ရှေ့ဆောင်ဘာကြောင့်ရွေးချယ်လိုက်ရတာလဲဆိုကျွန်တော်လေ့လာကြည့်ပါတီတွေအကုန်လုံးလေ့လာကြည့်လိုက်တဲ့အခါမှာပြည်သူ့ရှေ့ဆောင်ပါတီကဟိုမူဝါဒတွေကိုခိုင်ခိုင်မာမာချမှတ်ပြီးတော့ဟိုလှုပ်ဆောင်နေတာကိုကျွန်တော်တွေ့ရတယ်မိသားစုတစ်ခုကစပြီးတော့ဟိုနိုင်ငံတော်အထက်မူဝါဒစနစ်တကျတွားတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဟိုဟာဟိုရွေးချယ်လိုက်တာပါ PPP ကိုရွေးချယ်လိုက်ရတာပါအဲခေါင်းဆောင်ဖိုင်းကိုလေ့လာကြည့်တဲ့အခါမှာလည်းလေးစားထားတဲ့လူဝင်အားလူအဖွဲ့အစည်းရှိတဲ့အတွက်ကြောင့်ပြည်သူ့ရှေ့ဆောင်ပါတီကိုချိတ်ဆက်ပြီးကျွန်တော်ဝင်ရောက်ခဲ့တာဖြစ်ပါတယ်ဗျ။အဲ့တော့ခုကဒါဘောနော်ဟိုပြည်သူ့ကိုယ်စားလှယ်အဖြစ်ရွေးကောက်ဟိုဝင်ရောက်ရွေးကောက်ရှင်ပြန်ခံမဲ့ကိုယ်စားလှယ်လောင်းတယောက်ဖြစ်လာပြီဗောနော်။အဲ့တော့ဒီဒေတာမှာဘောပြည်သူတွေရဲ့အခက်ခဲကဘယ်လောက်တိုင်းထားတည်ရှိလဲ၊ဘာတွေရှိလဲဆိုတာကိုယ်စားလှယ်လောင်းကိုယ်စားလှယ်လောင်းတယောက်အနေနဲ့ဟိုဘယ်လောက်ထိနားလည်ထားလဲအဲ့ဒါလေးပြောပြပေးပါဦး။ဟုတ်ကဲ့ကျွန်တော်နိုင်ငံရေးလိုရတဲ့ရွေးချယ်ရလဲအဲ့ဒါပါပဲကိုဒေတာတိုင်းရင်းတိုင်းကြီးကိုပေါ်မှာတွေအခြေအနေကိုလည်းမြင်ပါတယ်တောက်ပြေလျောင်လည်းဖြည့်ရှင်းပေးချင်ပါတယ်အဲ့မဲ့ဒေတာတွေအတိအကျအခက်ခဲပါလေလဲဆိုတော့ဟိုအလို့ကံခွင့်လန်းတွေပေါ်ဆောင်ပေးဖို့လိုအပ်ပါတယ်လူတိုင်းအလို့ရှိမှဝင်ငွေရှိမှမိသားစုဘဝတွေပြောစရာကောင်းမယ်တည်ငြိမ်မှုတွေရရှိပါမယ်တစ်ဖက်မှာလည်းတိုင်းရင်းသားတွေရဲ့ဒေတာဖြစ်တဲ့အတွက်ကြောင့်လည်းတိုင်းရင်းသားအတွက်တန်းတူအခွင့်အရေးလိုအပ်ပါတယ်ပညာရေးမှာအရှမ်းအရှိမှာတော့တော်တော်လေးနှိမ့်ချနေပါတယ်။စာတမ်းမြောင်းနှုံးရောဟိုဆယ်တန်းအောင်ချက်တွေပေါ့ဒါတွေကိုမြင့်တင်ပေးရမယ်။နောက်ပြီးတော့လူထုပေါ်ချင်းချောက်ဖြစ်စေတဲ့ငွေရေးဆေးဝါးအနေနဲ့ကင်းဝေးဖို့လည်းအစီအစဉ်တွေလိုအပ်ပါတယ်။အဲကင်းဝေးဖို့လည်းအစီအစဉ်လိုတယ်။တရားဥပဒေစိုးမိုးရှိဖို့မုခင်းတွေချော့ချဖို့လည်းလှုပ်ရှားရမယ်ဆိုကျွန်တော်နားလည်ထားပါတယ်။အဲ့တော့ဒီလိုအခက်အခဲတွေပြဿနာတွေရှိတာတော့နားလည်တယ်ဟုတ်ပြီ။အဲ့တော့ရွေးကောက်ခံရခဲ့ပြီဆိုရင်ရောဒီပြဿနာတွေကိုဘယ်လိုဖြေရှင်းဖို့စဉ်းစားထားရရှိလဲခင်ဗျာ။ဟုတ်ကဲ့ကျွန်တော်ကစီးပွားရေးကိုအုတ်ချေဝန်ထမ်းနေစပြီးလုပ်ငန်းရှင်တယောက်ဖြစ်တဲ့ဒီ data တွေမှာဖြတ်တန်းခဲ့ဖို့ပါတယ်။အဲလက်ရှိမှာလည်းလုပ်ငန်းတွေကိုလုတ်ကန်နေစေဖြစ်ပါတယ်။ဒါကြောင့်မလို့အုတ်ချေဝန်ထမ်းတွေရဲ့ပို့ရမှာဘယ်လိုအခက်ရှိရှိတယ်ဝန်ထမ်းတွေရဲ့အခက်အခဲဘယ်လိုရှိတယ်လုပ်ငန်းရှင်တွေဘယ်လိုဆောင်ရွက်တဲ့အခါမှာဘယ်လိုအခက်အခဲတွေရှိတယ်ဆိုတော့ကျွန်တော်ကောင်းကောင်းနားလည်ထားပါတယ်။ဒီအခက်အခဲတွေကိုဘယ်လိုနည်းနဲ့ဖြေရှင်းမလဲဘယ်လိုဖြေရှင်းမလဲဆိုတာစဉ်းစားထားပြီးဖြစ်ပါတယ်။အဲဒီလိုစဉ်းစားထားတာလက်တွေ့အကောင်ဆိုကျွန်တော်ရေးကောက်ခံရတာလည်းဖြစ်ပါတယ်။ဒီတော့တချီလေးမှာရှိတဲ့တိုင်းတန်းကြီးကိုမနမအလုတ်ကန်ခွင့်လန်းပေါ်များလာဖို့အဲပေါ်များလာဖို့ရရှိတဲ့အလုတ်ကန်တွေကုန်တစ်ခါရှိရှိလုံနိုင်ရက်တည်နိုင်ဖို့အိန်းနည်းရှင်းနိုင်ငံတွေလုပ်ငန်းရှင်ပြိုင်လုတ်ကန်တဲ့ခါမှာတန်းတူညီတူရှိဖို့စတဲ့အချက်တွေလည်းကျွန်တော်ပေါ်ဆောင်တော့မှာဖြစ်ပါတယ်အဲဒီလိုလှုပ်ဆောင်တဲ့ခါမှာတချို့ဥပဒေတွေပြင်ဆင်နိုင်ခဲ့မယ်ဆိုကျွန်တော်တို့ဒေတာမှာရှိတဲ့အလုတ်ရှင်တွေရောအလုတ်တမားတွေတက်ရောအများကြီးအဆင်ပြေတော့မှာဖြစ်ပါတယ်အဲစီးပွားတိုးတက်လာတဲ့အဲဤသူတစ်ဖက်မှာလည်းတိုင်းရင်းသားလူမျိုးစုတွေရဲ့ဘဝတိုးတက်ဖို့ရင်းချင်းမှုတွေလည်းတတိထုံးသန်းတွေကိုလည်းကောက်ပုံစံထိန်းသိမ်းထားနိုင်ဖို့ကလည်းလှုပ်ဆောင်တော့မှာဖြစ်ပါတယ်။လူငယ်တွေမူရင်းဆေးဝါးနွန်တန်းမရောက်ရင်မြေယာတင်းစီခံရတဲ့တိုင်းရင်းသားတွေထိုက်တင်တဲ့အခွင့်အရေးပြန်လည်ရရှိရင်ကုန်တဲ့အခါရှိရှိလုံလုံချုံနေနိုင်ဖို့ဒေတာတွင်တရားဥပဒေစိုးမိုးရေးတို့ဆောင်ရွက်တော့မှာဖြစ်ပါတယ်။ဒါတွေအလုံးအတွက်ကျွန်တော်တို့လောက်အောင်လိုအပ်တဲ့ပြုပြင်ရေးဥပဒေပြုပြင်ရေးပေါ့။ခေတ်ကာလနဲ့မလျော်တဲ့ဥပဒေကိုပြုပြင်စင်ရေးပဲဖြစ်ပါတယ်။လို့တော့ကိုယ်စလဲတော့နေနဲ့အကောင်းဆုံးလှုပ်ဆောင်နိုင်မယ့်အချက်လည်းဖြစ်ပါတယ်။ဘယ်ဥပဒေတွေကိုပြင်ပြီးပြန်ဟာအတစ်ပြတ်ထမ်းတင်တယ်ဆိုတော့ကျွန်တော်စဉ်းစားထားပါတယ်ဗျ။အဲ့တော့ပေါ့အခုဒါကပထမအဆုံးအချိန်နေနဲ့ဒါရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်တာလည်းဖြစ်တယ်။အဲ့တော့ပထမအဆုံးအချိန်ဝင်ရောက်ရှင်ပြိုင်နေကိုယ်စလဲလောင်းတယောက်အနေနဲ့ပေါ့နော်။ဘလို့ခက်ခဲတယ်ဘလို့စင်ခေါ်မှုရှိတယ်ဘာတွေအဓိကကြုံလာအဲ့ဒါလေးလည်းပြောပြပေးပါ။ရွေးကောက်ပွဲမှာပထမဆုံးအချိန်ဝင်ရောက်ရှင်ပြိုင်တဲ့ဒုတိယအနေနဲ့အဓိကစင်ခေါ်မှုကဟိုများပါတယ်။များပါတယ်ဝါရင်းနိုင်ငံရေးတမားတွေရှိသလိုကျွန်တော်အခုမှစပြီးရှင်ပြိုင်အတူတူလည်းရှိပါတယ်အခုမှစတာဖြစ်တဲ့အချိန်နဲ့အများကြီးပေးရပါတယ်
ဟိုပြောရမယ်ဆိုတော့တစ်ချိန်လုံးနှီးပါရွေးကောက်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေစဉ်းစားနေရတယ်လက်ရှိဖြစ်ပျက်နေတဲ့မြေပြင်ခြေနေဝယ်လေ့လာနေရတယ်ဒီအပေါ်မှာအခြေခံပြီးဘယ်လိုအကောင်းဆုံးလုပ်နိုင်မလဲဆိုတာစဉ်းစားနေရတယ်ဟိုလက်တွေ့အကောင့်တွေပေါ်နေရပါတယ်နောက်ပိုင်းတော့လည်းအခုကာလကလည်းတည်တဲ့တိုင်းကိုဗစ်ကာလဖြစ်တယ်အခုဆိုကိုဗစ်ဒုတိယလိုင်းတောင်ကျွန်တော်တို့နိုင်ငံမှာကောင်းကောင်းခံစားနေရမဲဆွယ်စည်းရုံးမှုတာရှိမဲဆွယ်စည်းရုံးရေးကလည်းအကန့်အသတ်တွေရှိလာခဲ့တယ်အခုကျွန်တော်တို့တာချိလိုက်မှာဆိုရင်အဲတိတ်ပြစ်ခြေနေရမစိုးသေးဘူးတချို့မြို့နယ်တွေမှာဆိုမဲဆွယ်စည်းရုံးခွင့်မရအောင်ဒီလိုဖြစ်လာရင်ဘလို့ဆက်လို့ရမယ်ဆိုတော့ကျွန်တော်တို့ကတွေးနေရတယ်စိန်ခေါ်မှုတွေရတော့အများကြီးပါပဲဗျအဲဒါနောက်ဆုံးအနေနဲ့ပေါ့လေဒီကိုမဲပေးမဲ့ပြည်သူတွေဒီ2020ရွေးကောက်ပွဲမှာမဲထည့်မဲ့ဒီမဲဆန္ဒရှင်ပြည်သူတွေကိုအားများပြောချင်တယ်ကျွန်တော်တို့ပြည်သူရှေ့ဆောင်ပါဒီဥက္ကဋ္ဌလမ်းညွှန်ထားပါတယ်ပြည်သူတွေကိုမဲ့လုံးပေးပြီးမဲမဆွဲဘူးဒါကြောင့်မဖြစ်နိုင်တဲ့ကတိတွေကိုကျွန်တော်တို့ baby base မဆွဲပါအောင်အသေးချာမဲရပြားဆိုတဲ့စကားအတိုင်းလည်းရှိပါတယ်။ဟိုဆန္ဒမဲဆိုတော့ရင်ထဲအသေးထဲလာတာပါ။ကျွန်တော်တို့ပြည်သူတွေရဲ့ရင်ထဲအသေးကိုရောက်ပြီးအမှန်တကယ်ယုံယုံကြည်ကြည်မဲပေးချင်လောက်စူးစမ်းနေပါတယ်။ပြည်သူတွေရဲ့လက်တွေ့ဘဝအခြေမှန်ကိုလည်းတည်အောင်လုပ်နေပါတယ်။စီးပွားရေးအလုပ်အကိုင်းဝင်ငွေစတဲ့ပြည်သူတွေအထူးကရင်ဆိုင်နေတဲ့အခက်အခဲတွေရှိပါတယ်။တူတို့ရင်ဆိုင်နေရတဲ့ပြဿနာတွေအကောင်းဆုံးဖြေရှင်းနိုင်ဖို့ကျွန်တော်တို့ပါတီမှာလုံလောက်တဲ့အသိပညာရှင်အသက်ပညာရှင်အတွေ့အကြုံရင့်တူတွေရှိပါတယ်။ဒါကြောင့်တော့ကျွန်တော်ပြည်သူအနေနဲ့ဟိုကျွန်တော်တော်ဝလှုပ်ဆောင်နိုင်ဖို့ရွေးချယ်ပေးဖို့တိုက်တွန်းချင်ပါတယ်။နောက်ဆုံးအနေနဲ့ပြောချင်တာပါတီရဲ့ဆောင်ဖို့အတိုင်းဘယ်သူရှုံးရှုံးပြည်သူမရှုံးဖို့လိုတယ်လို့ကျွန်တော်ပြောချင်ပါတယ်ဗျာ။